ပဒီစိတ်တဲ့အခါမှာဆန္ဒတွေအမြန်ပြေဝစီဖို့ပဒီစိတ်တဲ့အခါမှာကုသိုလ်ရဖို့ပဲစိတ်စိတ်အတိတ်ထံကြောင်းပဲစိတ်စိတ်မိမိမှာရှိတဲ့အခက်ခဲတွေပြေလည်စီဖို့အတွက်ပဲစိတ်စိတ်ဘာကြောင်းနဲ့ပဲပဒီစိတ်သည်ဖြစ်ပါစေကိုလုံး29လုံး108လုံးဘလို့ပဒီနဲ့ပဲစိတ်သည်ဖြစ်ပါစေဂုံတော်ပွားခြင်းငွေဝင်ကာရာရုပ်ဖတ်ခြင်းအနိယကင်းကာရာဘလို့ကာရာနဲ့ပဒီစိတ်သည်ဖြစ်ပါစေအခုပြောမယ့်ဤကိုအသုံးပြုကြည့်ပါလိမ့်မြစွာဆန္ဒတွေပြေဝမှာတွေ့ရပါလိမ့်မယ်ကိုလုံးပဒီ29လုံးပဒီ108လုံးပဒီမြည်သို့တော်ပဒီဖြစ်ပါစေပဒီတကုံးစီတိုင်းမှာပင်လေကူးဆိုတဲ့အရာလေးပါပါတယ်ပင်လေကူးကိုဒီမှာပုံနဲ့တကွဖော်ပြလိုက်ပါတယ်ကျွန်တော်တို့ပဒီစိတ်တဲ့အခါမှာပဒီတစ်ပတ်ပြည့်ပြီးရင်နောက်ပဒီတစ်ပတ်ကိုချက်ချင်းစားစိတ်လေးရှိပါတယ်ပင်လေကူးကိုကြော်သွားလေးရှိပါတယ်ပင်လေကူးကိုမကြော်သွားပါဘူးပင်လေကူးရောက်တဲ့ခါမှာဆူတောင်းပါပင်လေကူးကဇေဒီပုံနဲ့များပါလေနဝင်းပြည့်လို့စွမ်းအားပြည့်နေတဲ့အချိန်ဖြစ်ပါလေတမာရီအားကောင်းတဲ့အချိန်မှာရှိနေပါလေအချို့ကပရိစိတ်ပင်မဲ့သတိမေ့ပြီးစိတ်လွင့်နေတတ်ပါလေလက်ကပရိစိတ်တဲ့စိတ်ကမပအောင်ဖြစ်တဲ့အဲ့ဒီလိုဖြစ်နေမယ်ဆိုရင်ပင်လေကူးရောက်တာနဲ့သတိကအလိုလိုဝင်လာပြီးစိတ်ပြန်ထိန်းနိုင်လာတတ်ပါလေဒါဟာပင်လေကူးရဲ့စွမ်းအားလို့ပြောလို့ရပါလေပရိစိတ်တဲ့အခါမှာပင်လေကူးကိုရောက်ရင်မကြော်ပဲမိမိဖြစ်ချင်လို့တဲ့ဆန္ဒကိုစူတောင်းခြင်းဖြင့်အလင်းအမြန်ဆုံးပြည့်ဝမှာကိုတွေ့ရမှာဖြစ်ပါတယ်။ပဒီပတ်ရေဘလောက်ပဲစိတ်သည်ဖြစ်ပါစေပဒီတစ်ပတ်စိတ်ပြီးတိုင်းပင်လေကူးမှာတစ်ခါစူတောင်းမှာသင်ရဲ့ဆန္ဒတွေသိမကြခင်ပြည့်ဝလာပါလိမ့်မယ်လို့ပြောချင်ပါတယ်။ပဒီစိတ်တဲ့အခါမှာပဒီစိတ်တာပဲကွာစနစ်မကျလို့ဘာမှမဖြစ်ပါဘူး။အဲ့ဒီလိုမျိုးပြောတဲ့သူတွေကိုတွေ့ဘူးမှာပါနားအောင်ပူပါပါကျွန်တော်လဲဟိုးရင်ပဒီစိတ်တုံးကနားအောင်ပူပါနဲ့စနစ်မကြတော့ခီးကထင်သလောက်မရောက်ဘူးပေါ့နောက်ပိုင်းပဒီစိတ်ရင်စိတ်ရင်လေးနိုင်ရင်တည်းတွေ့ကြုံကသင်ပြီးတော့မှအရင်ကသိခဲ့တာတွေဟာအတားအဆီးတစ်ခုလိုဖြစ်မှန်းနားလည်မိပါတယ်လမ်းစဉ်တွေဟာသူ့လက်နဲ့သူရှိပါတယ်ပဒီစိတ်တာကအကျိုးတရားအနန္တရှိမှန်းလက်တွေ့စိတ်ဖူးတဲ့သူတွေသိပါတယ်ပညာရှိသူတော်ကောင်းတွေလည်းလက်ခံကြပါတယ်ပဒီမဆိုင်ခင်မှာပထမဆုံးလုပ်ရမှာကပရိဂံအပိုင်းမှာကျွန်တော်ကပရိဂံအရှိကြီးမလုပ်ပါဘူးလုံရင်းကိုပဲပြုလုပ်ပြီးပရိစိတ်ပါတယ်အခုကျွန်တော်ပရိဂံပြုလုပ်ပုံကိုအရင်ပြောချင်ပါတယ်ဥစွာဖျားရှိခိုးဝတ်ပြုပါတီလာခံယူပြီးကိုရွတ်ဖတ်နေကြတရဏဂုံတွေဂုံတော်တွေဂါရာတွေရွတ်ဖတ်ရပါမယ်ပြီးရင်လောက်ချင်ပြီးပရိဂံပြုရပါတယ်ကျွန်တော်ကတော့နှစ်ချက်ပဲပရိဂံပြုပါတယ်ရိုးသေးသေးလောက်ချင်ပြီးမိမိအရှိတလန်အကွာလောက်မှာအင်မတန်ကြီးမြတ်ပဲကောင်းတဲ့ဗုဒ္ဓရုပ်ပွားတော်ရှိနေသလိုအာယုံပြုရပါတယ်ဘောဓိပင်နဲ့ရွှေပလင်မှာသဗ္ဗေညုတဉာဏ်တော်ကြီးထိုးထွင်းမြင်နေတဲ့မြတ်ဗုဒ္ဓရုပ်ပွားတော်ကိုအာယုံပြုနိုင်ဖို့ကောင်းပါလေဒီလိုအာယုံပြုတက်အောင်မိမိစိတ်ထဲမှာကြည်ညိုဖွယ်ရာမြတ်ဗုဒ္ဓပုံတော်ရှိရင်ကိုယ်မူကောင်းပါလေအဲဒီလိုအာယုံပြုပြီးတာနဲ့နှုတ်ကလေဖုံးတော်အနန္တကံတော်အနန္တဉာဏ်တော်အနန္တတကူတော်အနန္တပါရမီတော်အနန္တသဘေညူရညပိုင်ရှင်မြတ်စွာဘုရားသခင်ကိုရောမြတ်ကြီးဖြစ်အားဘုရားတပည့်တော်ဤဦးကောင်းထမှာကြွားရောက်ပြီးတရင်သုံးတော်မူပါဤဦးကောင်းကိုမြတ်စွာဘုရားရှင်ပလင်ဖြစ်လှူဒန်းပူဇော်ပါဤလို့ရွတ်ဆိုပြီးလှူဒန်းပါလေမိမိစိတ်မှာလည်းဦးကောင်းထမှာမြတ်စွာဘုရားတရင်သုံးနေတော်အာယုံပြုရပါလေဒါဆိုရင်ပရိစိတ်ရင်းနဲ့အန္တရာယ်ပေါင်းကလည်းကာကွယ်ပြီးဖြစ်သွားပါလေယုံကြည်ရရင်တည်ကြည်တဲ့စိတ်လည်းဖြစ်သွားပါလေနှင်းချက်ကအစမထင်တန်တရာမစာပြီးအခုဘွားအခုချိန်တိုင်အောင်မြတ်စွာဘုရားအဆရှိသောအရိယာသူတော်ကောင်းများခင်မွန်းကြီးစေပါတို့ပေါ်မှာကာယကံဝစီကံမနောကံဆိုသောကံသုံးပါးတို့မှာတပါးပွားသောကံနဲ့လွန်ကျူးပြစ်မှားခဲ့သည်ရှိသောအတိတ်တုန်းကလွန်ကျူးခဲ့သည်ရှိသောအခုပြစ်ဆုံးပံမှာလွန်ကျူးခဲ့သည်ရှိသောနောက်အပြင်အနာဂတ်မှာလည်းပြစ်မှားလက်တံသည်ရှိသောဒီပြစ်တို့ကိုပျောက်စေခြင်းဟာမြတ်စွာဘုရားနဲ့မှာတစ်ဆင့်ဝင်ချကြတော့တောင်းပန်ပါ၏ဖျားဆားရှိတဲ့အရိယာသူတော်ကောင်းတို့ဒီတပည့်တော်အားတနာတော်အပြည့်ခွင့်လွတ်ပါကြည်ရတော်မူပါအဲ့ဒီလိုရစ်ဆိုတောင်းပန်ကြတော်ပါလေခင်မူးကြီးစေပါကြောလိုက်ခြင်းအပြည့်ခန္ဓာကိုယ်မှာနာကျင်ကြိုက်ခဲတာတွေအားနေတော်တတ်ပါလေအပြစ်ကြီးတဲ့သူတွေကြတော့ဝေဒနာပြင်းထန်တတ်ပါလေမဖြစ်မနေဝင်ချကြောဖို့လိုပါလေလမ်းမှာခလုတ်ဆူညောင်းနေအားနေတော်တဲ့အခါတို့ရခီးအမြန်သွားရောက်နိုင်တယ်လို့ပဲခင်မူးကြီးစေပါကိုကြောပြီးပဒီစိတ်ရတဲ့အခါတမာတိဖြစ်လွယ်ပါလေဒီနှစ်ချက်နဲ့ပဒီပရိဂံအစီအစဉ်လုံလောက်ပါပြီကျွန်တော်ကတော့အဲ့ဒီနှစ်ချက်ပဲပရိဂံပြုလို့ရှိပါတယ်အဲ့လိုပရိဂံနှစ်ချက်ပြုပြီးတာနဲ့ခေါင်းကိုမမတ်ထားပါတယ်ခေါင်းကိုမမတ်ထားတဲ့စိတ်လျှော့လိုက်ပါတယ်ပြီးရင်မြစ်တာအရင်ပို့ရပါတယ်
လူအေးမြတ်တာပို့ပုံသုံးချက်နဲ့မြတ်တာပို့ရင်ပြည့်စုံလုံတော့ပါတယ်။တနင်္ဂနွေတော့အရက်မျက်နှာလှည့်မြတ်တာပွားရင်ပို့အဆင်ပြေပါတယ်။မတက်နိုင်သူတွေကတော့အခုပြောမယ်မြတ်တာပို့သုံးချက်နဲ့တင်လုံတော့ပါတယ်။မြတ်တာပို့သုံးချက်ကတော့မိမိကိုယ်ကိုအာရုံပြုပြီးငါသည်ဘေးရန်ခတ်သိမ်းကင်းကျင်းရပါလို့ဤဒေါသခတ်သိမ်းကင်းကျင်းရပါလို့ဤဆင်းရဲခတ်သိမ်းကင်းကျင်းရပါလို့ဤယောဂါခတ်သိမ်းကင်းကျင်းရပါလို့ဤနှလုံးစိတ်ဝင်အေးချမ်းရပါလို့ဤဒီလိုစိတ်ထားရပါတယ်။ဒီလိုစိတ်နဲ့ပြောပြီးတဲ့အချိန်မှာတကယ်စိတ်ဝင်စားစွာပွားဖို့လိုပါတယ်။ဥပမာငါသည်ဘေးရန်ခတ်သိမ်းကင်းကျင်းရပါလို့ဤလိုပွားတဲ့အခါမှာမိမိမျက်နှာပေါ်ဘေးရန်နဲ့ကင်းကျင်းနေတဲ့ပုံဝမ်းသာအားရကြည်နူတဲ့ပုံအာရုံပြုရပါတယ်။ကျန်တဲ့ချက်တွေလည်းအတူတူသဘောထားပြီးပွားလို့ရပါတယ်မိမိကစိတ်နှလုံးအေးချမ်းမှသူတစ်ပါးတွေကိုမေတ္တာစိတ်ထားလို့ရမှာပါမိမိကိုယ်ကိုတတ်သိထားပြီးပွားတာကိုအဲ့ဒါကိုသုံးခါပွားပြီးပါပြီးရင်မိမိကိုယ်ဆောင်တဲ့ကိုအာယုံပြုအေးငါးဤရုပ်နဲ့နှစ်ပါးစောင့်ရှောက်တော့ကိုယ်ဆောင်တဲ့အပေါင်းဘေးရန်ခတ်သိမ်းကင်းပါစေဒေါသခတ်သိမ်းကင်းပါစေဆင်းရဲခတ်သိမ်းကင်းပါစေယောဂခတ်သိမ်းကင်းပါစေနှလုံးစိတ်ဝင်အေးချမ်းပါစေသုံးခါပွားပြီးပါပြီးတော့နတ်လူတရဝအပေါင်းကိုလည်းခုလိုမျိုးပဲသုံးခါပွားပေးပါဒါဆိုရင်မေတ္တာနဲ့ပတ်သက်ပြီးအတော်လွန်လောက်သွားပါပြီမေတ္တာကပရိသေရင်အလွန်လိုအပ်ပါတယ်လောကီဖြစ်လောကုတ္တရာဖြစ်ပါလောကီပရိလက်မှာပို့လို့အပ်ပါတယ်ဘာကြောင့်လဲဆိုရင်ပရိစိတ်လို့ဂုဏ်တော်တွေအားကောင်းလာပြီးဟိတ်တကောအာနုဘောကြီးမာတဲ့ကမမြင်အပ်တဲ့လောကသားတွေအတွက်ဒုက္ခရောက်တတ်ပြီးအနှောင့်အယှက်ပေးတယ်လို့ကိုယ်ကမသိပေမဲ့သူတို့ကသိပါတယ်အဲ့ဒီလိုမဖြစ်ရလေအောင်ပရိနဲ့မေတ္တာစီနဲ့ကြိုတင်ကာကွယ်မေတ္တာပွားလိုက်တော့အနောက်ရှယ်မရှိတော့ပါဘူး။ဒါကြောင့်ပတိမစိတ်ခင်မှာမေတ္တာသုံးချက်အရင်ပွားရပါတယ်။မေတ္တာပွားပြီးတဲ့ပတိစတဲ့စိတ်လို့ရပါတယ်။ပတိကိုစိတ်တည်ငြိမ်အောင်စိတ်ပြီးရင်ပြုသမျှကုသိုလ်ဖို့ပါကအမြဝေပါ။ဝေဖြောင့်ဝေပါ။ဒါဆိုရင်စိတ်ပတိနဲ့လိုရခရီးအမြန်ရောက်ပါလိမ့်မယ်။အဲ့ဒီစည်းကမ်းလေးတွေသတိပြုပြီးစိတ်ကြပါလို့တိုက်တွန်းရင်တိသမျှကိုမျှဝေလိုက်ရပါတယ်။အခုထပ်ပြောခြင်းတဲ့အကြောင်းကတော့ပရိသမာကျင့်ဝတ်ဖြစ်ပါတယ်။ပရိစိတ်တဲ့အခါဘာရွယ်ချက်နဲ့ပရိစိတ်တာလဲလို့ပြောရင်မေးရင်အတိအကျဖြေပေးနိုင်သူရှားပါတယ်။အများဆုံးကတော့သာဝနေရေးအစဉ်ပြောင်းအကျွေးမြန်ကြေအောင်တင်းထီစုကြည်ပေါအောင်ဒီလိုဖြေမဲ့သူပဲများပါတယ်။အထက်လန်းစရာတွေတော်တော်ပညာခီးနဲ့အာနာစက်ကြီးအောင်ပရိစိတ်လေးရှိပါတယ်။တချို့ကဘာရွယ်မဟုတ်ဘူးကုသိုလ်ဖြစ်အောင်စိတ်တာပါလို့ဖြေပါလိမ့်မယ်။ကျွန်တော်ပြောမှုပါတယ်ဘလို့ရွယ်ချက်နဲ့ပဲပရိစိတ်တည်ဖြစ်ပါစေ။ကုသိုလ်ပွားများတဲ့အတွက်တာရုခေါ်ရပါတယ်။လူတိုင်းလူလူကအကုသိုလ်လုပ်နေတဲ့သာပျော်မွေ့တတ်ပြီးကုသိုလ်လုပ်နှေးကွေးပါတယ်။ဒါကြောင့်တာရုခေါ်ရတာပါ။တိမ့်ထီပေါက်ချင်းလို့ပရိစိတ်တာမလုပ်နဲ့ရည်ရွယ်ချက်မကောင်းရင်ရလက်မကောင်းဘူးအကျိုးပေးမကောင်းဘူးဒီလိုမျိုးပြောကြတတ်ပါလေ။ဒီစကားဟုတ်တယ်လို့လည်းရှိတော့ပရိစတဲ့စိတ်ခါကြသူများအတွက်နားယောင်ပြီးအားငယ်ဖို့ပါလေ။အဲ့ဒီလိုမဟုတ်ပါဘူး။တကယ်တော့ကုသိုလ်လုပ်ကလုပ်ရင်းနဲ့လူကိုသင်ပြသွားတာပါ။ကမ္ဘာသာသနာပြုကိုယူကြီးဥကိုအင်ကဆိုရင်ယောဂပျောက်ချင်တဲ့စိတ်နဲ့သာဆရာကြီးဥဖခင်ထံမှာတရားလာထုတ်ပါလေ။မူလရွေချက်ကတော့မကောင်းပါဘူး။ဒါပေမဲ့တရားအားကောင်းလာတဲ့အခါမူလရွေချက်ပျောက်သွားပြီးတရားဓမ္မနဲ့ပျော်မှုသွားပါလေ။ကမ္ဘာဝိပဿနာသဒ္ဒနာပြုပုဂ္ဂိုလ်ထူထူအဖြစ်ကဘာကျော်သွားပါလေ။နောက်ပြီးတော့သူ့ကျေးဇူးတွေကြောင့်ဗုဒ္ဓဘာသာအကြောင်းသိရှိနားလည်တဲ့အကြောင်းကိုကမ္ဘာကစိတ်ဝင်စားခြင်းခံရပါလေ။တကယ်လို့သူ့အားထုတ်ကားစားမှာဟေ့မင်းရွေချက်ကမကောင်းဘူးအားမထုတ်နဲ့လို့တားမြစ်ခင်မယ်ဆိုရင်ဥကိုအင်္ကာလို့ဖြစ်လာမှလည်းမဟုတ်ပါဘူး။ဒါကကုသိုလ်လုပ်ဖြစ်ဖို့အဓိကဆိုတဲ့စကားကိုရှင်းပြတာပါ။ပရိစိတ်တာကပရိအားကောင်းရင်လမ်းကြောင်းမှန်နေလို့လို့မြင်တွေ့တာပါလေ။ဓမ္မကလူကိုသင်ပြပေးပါလေ။ဆိုတော့ပရိသမားတွေရဲ့ကျင့်ဝတ်အကြောင်းကိုပြောပြရစီ။ကျင့်ဝတ်ဆိုတာကတခြားမဟုတ်ပါဘူး။နေ့စဉ်နေ့တိုင်းပြောဆိုခြင်းပါ။ပထမဆုံးအဝတ်စားပါ။ပရိစိတ်ရင်အသင့်တော်ဆုံးကအဖြူရောင်အဝတ်စားပါ။အတော်များပရိသမားတွေလည်းအဖြူရောင်အင်ကြီးဝတ်လို့ရှိပါလေ။အပပဘောအောင်ဆိုရင်အဖြူရောင်ဝတ်စုံနဲ့တွေ့ရပါလိမ့်မယ်။အဖြူရောင်ကမြင်ရတဲ့သူတွေရဲ့စိတ်ကြည်လင်စေပါလေစိတ်ကြည်တဲ့အခါတမာရီဖြစ်လွယ်ပါတယ်တမာရီဖြစ်လွယ်တဲ့အခါပတိစိတ်တဲ့အခါပို့ပြီးတော့တမာရီအားမြင်ပါတယ်ပတိသမားနဲ့အသင့်တော်ဆုံးအယောင်ကအဖြူရောင်လို့ပြောချင်ပါတယ်အဖြူရောင်ဝင့်ရင်အပေတင်မခံတဲ့အတွက်သတိပြုတဲ့အကျင့်လေးတွေရှိတတ်လာပါတယ်တန်တန်ပြပြနေထိုင်တတ်လာတယ်အတွဲပြင်တန်ပြလို့စိတ်ကြည်လင်တဲ့အခါရုပ်ရည်ကလည်းကြည်လင်လာပါတယ်ပတိစိတ်ရတာတမာရီဖြစ်လွယ်လာပါတယ်အခြေခံကျင့်ဝတ်လေးကသတိပြုမိပြုမိတဲ့လောက်အကျိုးထူပါတယ်။ဒါကတစ်ချက်ပါ။နောက်တစ်ခုကပရိကိုယူသေးခြင်းပါ။ပရိသမားတွေအတွက်ပရိကလက်နက်ဆိုမှမပါဘူး။စစ်ပွဲဝင်တဲ့စစ်သားအတွက်လက်နက်ကအရေးကြီးသလိုပရိသမားအတွက်ပရိကအရေးကြီးပါတယ်။ပရိကိုယူသေးလေးစားပါ။ကျွန်တော်ဆိုရင်တော့အစိပ်ပြီးပြီးချင်းတွေ့တဲ့နေရာချိတ်ပြစ်ထားဒီလိုအကျင့်ရှိပါတယ်။ဒါပေမဲ့နောက်ပိုင်းမှာပရိကိုအလေးထားရမှန်းသိလာပါလေ။ဘယ်လိုအလေးထားရမလဲ။တကယ်လို့မိမိအိမ်မှာပရိစိတ်တယ်ဆိုရင်ဖះအကြောင်းဆောင်ရုပ်ပွားတော်နာမှာကျွေးပကံနဲ့ပွားဖြူလေးတစ်ထည့်ခင်းထားပါမယ်။ပ
ပဒီကိုပဝါပေါ်မှာတင်ထားပါပဒီစိတ်တဲ့အခါအသားလေးယူစိတ်ပါပြီးရင်ရိုးသေးပြန်ထားပါဒါကပဒီထားနဲ့ပတ်သက်ပြီးပြောပြတာပါတကယ်လို့နေဝေးခီးသွားမယ်ဆိုပါစို့ပဝါဖြူလေးတစ်ထည်နဲ့ပဒီကိုသေချာထုတ်အိတ်ထဲထည့်သွားပါဒီအတိုင်းဖြစ်ကတက်ဆန်းယူလာတဲ့ဆိုင်ပူကျက်တွေရှိပါတယ်ပဒီသမားပိသားတွေပြောပါမယ်နောက်ပြီးပဒီစိတ်တဲ့အခါပရိကံပြုမေတ္တာပို့ပြီးလို့ပဒီစိတ်မယ်ဆိုရင်တင်မလင်ခွင်နဲ့တသောတသားလေးထိုင်ပါတင်းကျက်တဲ့စိတ်ဝန်ကျက်တဲ့စိတ်တွေရှော့ပြီးထိုင်ပါပြီးရင်ပဒီမစိတ်ခင်တမလင်ခွေထန်ထားတဲ့ပစိုးပေါ်မှာပဝါဖြူလေးခင်ပါပဝါတစ်ထပ်ခံထားတဲ့သဘောပါမဟုတ်ရင်ပဒီနဲ့ခြေတော်ထိလို့ထိပစိုးနဲ့ညှိလို့ညှိတတ်ပါလေအောက်ပိုင်းဝင်တဲ့ပစိုးဆိုတော့မတန့်လို့ဖြစ်နေတတ်ပါတယ်ဒါကြောင့်ပဒီကိုလေးစားတဲ့အနေနဲ့ပဝါတစ်ထပ်ခံစိတ်ပါပဒီကိုကြမ်းနဲ့လည်းမထိပါသေးနဲ့ခုနကတော့ပဝါပေါ်မှာသာစိတ်ပါဒါဆိုအဆင်ပြေတော့ပါပြီဒါတွေဟာပဒီနဲ့ဆိုင်တဲ့ကျင့်ဝတ်ပါသတိမထားမိရင်တော့သတိထားလို့ရအောင်ပြောပြပေးတာပါတချို့သူတွေတော်တော်သိပြီးသားဖြစ်ပါလိမ့်မယ်လူရင်းချက်ကမိမိရဲ့လက်နက်တဖွဲ့ဖြစ်တဲ့ပဒီကိုယူသေးလေးစားပါဆရာကောင်းတို့ရှိမယ်ဆိုရင်စမာပဒီလေးနဲ့လှုပ်ခိုင်းပြီးစောင်းထားစိတ်ထားရင်ပိုကောင်းပါလိမ့်စမာပဒီလှုပ်တဲ့နေကတော့စောက်တွေရှိပါတယ်ပဒီကိုဂုံတော်နဲ့ထုံတော်စိတ်ထားရင်ဒီသမက်ပဒီကအစွမ်းနေရှိလာတတ်ပါတယ်ပရောကအနောက်ရှင်အဟန်တာတွေကြောက်စရာမလိုပါဘူးရေစိန်တိုက်ပျောက်တဲ့အထိစွမ်းပါတယ်နေတဲ့ဝိဇ္ဇာတွေဟာတန့်ပြန့်စွာနေထိုင်တဲ့သူတွေကိုသဘောကျနှစ်တတ်ပါတယ်ခုနကပြောခဲ့တဲ့ကျင့်ဝတ်တွေနဲ့ပဒီစိတ်မယ်ဆိုရင်ပဒီအားကောင်းတဲ့အခါနတ်ဝိဇ္ဇာတွေရဲ့အကူအညီရလာပါတယ်။လူချင်းနတ်ချင်းပြီဆိုရင်လိုရာကိစ္စပြီးမြောက်ဖို့လွယ်သွားပါတယ်။ဒါကြောင့်ပဒီစိတ်တဲ့အခါအခုပြောတဲ့ကျင့်ဝတ်တွေကိုသတိထားပြီးစိတ်ကြပါလို့တိုက်တွန်းချင်ပါတယ်။နောက်ပြီးတော့သာသနာတော်မှာနေလူလောက်လို့ထင်ရှားကြွကြတဲ့ဆရာတော်ကြီးတွေတောင်စိတ်ပဒီကိုအလေးထားဖို့နေအကြောင်းကိုမျှဝေပေးချင်ပါတယ်။တိလ်ကိုဆရာတော်ဖျားကြီးနဲ့ပဒီပုံကတော့ရှာခတဲ့အတွက်ကြောင့်ခုပြောချင်တာကပဒီနဲ့တွေ့ရတဲ့ဆရာတော်ဖျားကြီးတွေကတော့သာသနာတော်မှာနေလူလာလို့ထွန်ကားခဲ့တဲ့ထွက်ကောင်ဆရာတော်ကြီးလက်ဒီဆရာတော်ကြီးစွန်လုံးဆရာတော်ကြီးညောင်လုံးဆရာတော်ကြီးရွှေရောင်းတော်ဆရာတော်ကြီးမိုးကုတ်ဆရာတော်ကြီးမိုးညင်းဆရာတော်ကြီးမိုင်းဖုံးဆရာတော်ကြီးတိလ်ကိုဆရာတော်ကြီးရွှေဘော်ကျွန်းဆရာတော်ကြီးရသေးကြီးဥခန့်ဒီအနာဂံဆရာတကြီးတို့ပဲဖြစ်တယ်လို့ဘုသူဒ္ဓအနေနဲ့ပြောချင်ပါတယ်ဗျာထောရပဝိဇ္ဇတော်ဖြစ်ချင်ရင်အရင်ဆုံးကြင်ကြံယူရမယ်ဇံအကြောင်းပြောခြင်းပါလေဇံဇံရထားတဲ့သူတွေဟာကောင်းကင်လည်းပြန်နိုင်တယ်ရေပေါ်လည်းဖြစ်နိုင်တယ်ဇံရထားတဲ့သူတွေဟာမိုင်းပေါင်းများစွာကိုလည်းသွားနိုင်တယ်ကိုသွားခြင်းတဲ့နေရာကိုစိတ်နဲ့မှန်းလိုက်ုံနဲ့ရောက်တယ်မြေကျောလည်းရှုံနိုင်တယ်ဇံရခြင်းရင်ကမ္မထမ်းထိုင်ရပါလေအများဆုံးသုံးတာကအာနာပါနာပေါ့ဝင်လေထွက်လေကိုတတိမြတ်မှတ်တာစိတ်ကိုနှာသီးဖြောင်းမှာထားပြီးစူးစူးဆက်ဆက်နဲ့မှတ်ရတာပါမလို့အချိန်ကြာလာရင်စိတ်ကငြိမ်လာပါလေတခါတရံအာယုနမိတ်တွေထင်လာတတ်ပါလေအဲ့ဒီနမိတ်တွေဟာအလင်းနှံတရံမိကိုငွေတရံမျိုးတွေထင်လာပါလေဒါကိုမလွတ်တန်းဖန်ဆုပ်ထားမယ်အဲ့ဒီနမိတ်ကလည်းဘဲမောက်မရောက်အောင်မလွတ်တန်းစူးစူးဆက်ဆက်ထင်းချောင်းပေးနေရပါမယ်အဲ့ဒါကိုဝိတက်လို့ခေါ်ပါလေအလိခါကြတော့စိတ်ကအဲ့ဒီနမိတ်ပုံမှာပဲငြိမ့်နေတယ်။အဲ့ဒီနမိတ်ကိုစင်ကျင်တော့ကိုဝိဇာရလို့ခေါ်ပါလေ။အတော်ကြာတဲ့အခါတမာလီရလာတော့အဲ့ဒီတမာလီပေါ်နှစ်သက်ဝမ်းမြောက်တဲ့ပီတိစိတ်ဆိုတာဖြစ်လာပြန်ရော။ပီတိဖြစ်လာတော့စိတ်ကအေးချမ်းပါလေ။ပီတိဖြစ်တဲ့စွမ်းရည်ကြောင့်စိတ်ကပေါ်လာတယ်။ခန္ဓာကိုယ်ကလည်းပေါ်လာတယ်။ခန္ဓာကိုယ်ကလည်းဝါကုန်းဆိုင်လိုမျိုးပေါ်ပေါ်ပါဖြစ်လာတယ်။ဘာကြောင့်လဲဆိုပီတိကြောင့်ဖြစ်တာပါ။ပီတိဟာခန္ဓာကိုယ်ကိုမြောက်တင်ပေးလိုက်တယ်လို့ပေါ်နေပါတယ်ပီတိဖြစ်လာတော့ဒုက္ခဆိုတဲ့စိတ်ကလေးဖြစ်လာတယ်ချမ်းသာတဲ့စိတ်ကလေးဖြစ်လာတယ်ချမ်းချမ်းသာသာစိတ်လေးဖြစ်လာရောစိတ်ကဘဲမှမထွက်ပြေးတော့ပါဘူးငြိမ်သွားပါတယ်အဲ့ဒါကိုဧကကတ္တလို့ခေါ်ပါတယ်အခုပြောခဲ့တဲ့ဝိတက်ဝိစာရာပီတိဒုက္ခဧကကတ္တဆိုတာဇံအင်္ဂါ၅ပါးပါအဲ့ဒီဇံအင်္ဂါ၅ပါးကိုရပြီဆိုရင်ပထမဇံရပြီလို့ဆိုနိုင်ပါတယ်ပထမဇံရပြီလို့ဆက်ပြီးရှုမှတ်ရင်ရှုမှတ်ရင်လည်းဝိတက်ဆိုတာကိုမလို့ကျင်တော့ဘူးအဲ့ဒီလိုဖြစ်လာတယ်မလို့တော့လို့ဝိတက်ကိုပြောင်းအောင်ရှုတော့ဝိတက်ကပျောက်သွားရောအဲ့ဒီခါဒုတိယဇံရပါတယ်ဒုတိယဇံရတော့မှတ်ရင်လည်းဝိဇာရကိုအကျိုင်းမတွေ့ပြန်လို့ဝိဇာရကိုပျောက်အောင်ရှုလိုက်တာဝိဇာရပျောက်ပြီးတတိယဇံထိုင်ရပြန်ပါရောတတိယဇံမှာလည်းပီတိကိုပျောက်အောင်ရှုလိုက်တာပီတိပျောက်ပြီးစတုထဇံရတယ်အဲ့ဒီကနေဇံအဆင့်ဆင့်နဲ့ဇံအင်္ဂါ၅ပါးကိုရပါတယ်အဲ့ဒီဇံအင်္ဂါ၅ပါးပေါင်း၈ပါးထပ်ရတဲ့အခါကျွမ်းကျင်ပိုင်နိုင်အောင်ဇံကိုကစားနိုင်ရဲ့အစင်ရအောင်ထပ်ပြီးစူးစမ်းရပါတယ်။ဥပမာပထမဇံကနေစတုတ္ထဇံကိုဝင်စားခြင်းတတိယဇံကနေနောက်ထပ်ဇံတစ်ခုကိုဝင်စားခြင်းစသဖြင့်ဇံဝင်စားခြင်းကိုကျွမ်းကျင်ပိုင်နိုင်လာပါလေ။အဲ့
อะไรเส้นก็เชื่อว่าอย่าไปส่วนยิ่งมูบอลเลยเป็นไงเนี่ยมีมูเลยเป็นสิ่งอยู่ไหนเนี่ยโกโก้ยอดเดียวเขยมลายยาเลยโกโก้บลูปงส์พันธุ์มลายยาเลยช่วยเรื่องนี้ปีรองเราอยากพันธุ์มลายยาเลยตอนเราจีออมพิมลายยาเลยถ้าหาพวกนั้นก็ท่าเกเรนี่เป็นอะไรไม่อาจีบ้า อันนี้ปัญญาดีกว่าเต็มยาเอาเลยจิ้มกงเต็มยาเอาจูซามิสุยลูจินาอาลงกับแผ่นดีอยู่เลยยาบาร์เลยกูแผ่นสิ่งชิ้นเอาแผ่นสิ่งเลยยาบาร์เลยอันนี้อุริยารอมอามาไซเชนทัดแต่เนี่ยลงลาดออกมาไม่ลงจิ้มมาหรอกแสนสุราเปลือยยาไหนมาเลยวิจารุสุราฮาวิจินิโลวิจารเนนอมเนมามหกบ่ทีเดียวปัญญาก็สิเดลูริกามตัวหน้าบ่ปาลุมตัวหน้าเลยสุราคำกงกงมส่วนไหนลูกบ่ กามายากาบมส่วนไหนเนาะปลุมาเซงกุมยาเราบ่สามวันเส้นสามวันสามุอาคงลาเรก้าอันนี้เส้นอาเนมีเวนซาจิจิงกษัตริย์จิมีเอเวนิงกูพยองเลบีตะโกติดีมีมีอย่าลาบารอเลยถ้าเราทวีบอกวิสุทธิ์พิชิตยินส่งจิจิงยามเส้นจงจูพยาลาบ้าน่าเสียไปเลยตัวเจสุบ่ยาวิจิจัดเต็มพินิลา วิจิจัดเต็มพินิตุเรจะได้ยินอุคเนียปฎิโกนายดลาสิบาทุลุชาชาโกวิจิแกเนปียเลกอมุลลาบาลิเมลูยาสนาปีวาเจลาลูยาสนาปีวาเจนะมหาตมยาตุจิโกลูจิเตเชนเตจาจิบาสิหนิบิยุพัตเลสิบาเชงโกเนยินชวยดโกเซรีโรกะปะคอชิพยามาเตถันวิพยาวิบาออมยินจินโนปะทังโกเตถันวิบา แต่ยันนี่เธอสิบบาทมาทายอยู่น้องนี่เพียงไอ้ที่ลุลุลุลงออกมาบ่สวยชิมาสิบบาทไหมตัวก้าลีพยาบาลอะไรยาวเลยล่ะตัวก้าพยาบาลอะไรยาวเลยลุลุสี่นี่เป็นบาทไหมแต่ก็เราไม่ได้ตัวบ่ไม่ได้ตัวตัวนี้เดียวสิเขาตลาดใช่ปะมันนี่นี่ละเนี่ยนี่เลยเนี่ยคุยบีดปูโซบ่เพียงนี่เดียวยามยานี่ล่ะเพียงนี่เดียวยามยานี่เนาะ ตั้งบุรีเนี่ยไปยี่สิบเอ็ดตัวช่วยยงจีจีเนี่ยทุ่งเนี่ยเอามาปูโซจีบ่ไปอายาวลามันมันตีเด็กกูนี่ทับบันเนี่ยยาละเด็บบ้าเลยมิมิยาวเลียเนี่ยมาเลยนั่นเด็กกูมีดับบ่บ่สองชาวรีเนี่ยก่อนหน้าเชื่อมีเอาลูกบ่มันขับบ่บ่มิมิฮะอุบมามิวดมิวเด็กกูเวมิสุบ่ดูมิวดมิวเด็กกูเวมิสุรานเนี่ยเสียงมันบีร์อ่ะอะไรมิวกะมิวจาวเนี่ยชัวจาวเนี่ย ตัวเจ้าเนี่ยชั่วโมงปุ๊บมันสู้อากาศตัดสู้กงงูคู่ตัวผิวมีอาวุธบ้างพามาพี่ไม่ได้มาเนี่ยนั่นชี้ลูกจีบาร์เลยมีอย่างนี้ลูกจีบาร์แต่แกสองชอบบาร์เลยมีอยู่เปล่าปวดหัวบาดาวันนี้ล่ะแต่ว่ามันพยายามที่จะกูยาลูกสิเนี่ยลูกด่าล่ะอันนี้เราไม่คิดเนี่ยตัวเดียวสิบาร์เลยอันนี้เราลากเนี่ยตัวเดียว กูรันล็อบบ้าโตด้าโมฮาเกมบีลาไม่จีบ้าปุ๊ดูเซมัยเนเน่เนี่ยมีอาตมาเสียชีบ้าเนี่ยพอนี่เวลาเนี่ยปุ๊ดูเซมาเว้ยเช่นนั้นพี่มาปุ๊ดูเซงานี่ลูกเกินนะวะตอนนี้เป็นนักการตลาดเลยปุ๊ดูเซมาเว้ยลองกี่ปองเรนี่เนี่ยลองกี่ยี่อะไรยี่สัญญาเว้ยตอนนี้กูยี่สัญจอลว่าบูป้าตายี่ทับเป็นชิวจ้าเลยป้ามามามาเลยบ้าบู สิ่งเด็ดทันใจนี่แม้สาปตาอีเบสยาวรากับปูเขาเนี่ยยาบ้าอียาอีจังใจดาวเวมีหุยปัตนาอาทบุสุรากาเลยอนามาจุ้ยบุลิมุไม่ยาบุตาดมีปุริชิมลเลวบ้าบุลเลวบุจอราบ้าหุยปัตนากาแล้วก็ดราจอดัวลูไรอาทบุเตเนียบ้าทับบ้าเป็นนี่ล่ะสิ่งเด็ดจานนี่ล่ะบาลลูมีเชื่อบุล่ะอะไรลูรูเรบาดายกุติชาพิโลจีบ้า แล้วเป็นตัวบาลีไหมเป็นนี่เลยยาเลยเป็นตัวบาลีไหมแล้วเป็นอะไรยังบาดายลูกผู้เชี่ยวบุยาบาลีลูกนั้นก็เลยงูจิ้มคุณยินายบุกูบาดาเสียงพี่เอาจีจันยาเล็กจิ้มโอเสียงพี่ฮับพี่จังใจตัวนายบาลีกูลงมากูรู้แก่ยาละบ้าป้ามาสบีลูกชิ้นใจมีชีโร่บาบุสูดูเลยแล้วเจ้าเด็ดดูเลยลูกจีลุงเฮมี มิมิรู้เย่แต่สัญญาบาดาไล่ปอบาดาเอโก้ตีชาติใจมันไม่ลุจีบ้าอะไรลุงยูลุชิเย่กองมูเดเต็นสิโก้
အမြန်ဆုံးရောက်လာပါလိမ့်မယ်။မိုးချိုးပဋ္ဌာန်းအမခံမိုးချိုးပဋ္ဌာန်းဆိုတာဝိဇ္ဇာတွေတုံးတဲ့အတုံးတော့မှာမိုးချိုးပဋ္ဌာန်းဆိုတာကတော့ပဋ္ဌာန်းပစ္စယနိဒေသကိုအစကနေအဆုံးထိရွတ်ပြီးအဆုံးကနေအစကိုပြန်ယူရတာပါ။ဟေတုပစ္စယကနေစယူရပါလိမ့်။ဟေတုကနေပြီးတော့အဝိကရပစ္စယထိယူရပါမယ်ပြီးရင်အဝိကရပစ္စယရဲ့စတရောခန္ဓာကနေဟေတုပစ္စယထိအောက်ကနေအထက်ကိုပြန်ယူရပါမယ်အဲ့ဒီလိုအစကနေအဆုံးအဆုံးကနေအစယူပြီးမှမူကျိုးပဋ္ဌာန်းဖြစ်ပြည့်စုံသွားပါမယ်ပဋ္ဌာန်းပစ္စယနိဒ္ဒတာကိုအနုလုံပဋ္ဌိလုံယူရမှာပဲဖြစ်ပါတယ်မူကျိုးပဋ္ဌာန်းစယူဖတ်ပူဇော်တော့မယ်ဆိုရင်လောက်ရမှာကတော့မြတ်စွာဘုရားကိုအလင်းတိုင်းနန္တာတိုင်းထွန်းညိတရဏဂုံ၃ပါးနဲ့ပူဇော်ပါ။၅ပါးသီလခံပါ။မေတ္တာတုံယူပြီးမေတ္တာပို့ပါ။ပဋ္ဌံတရားမြတ်စွာဘုရားကိုမိုးကျိုးပဋ္ဌံဖြစ်တဲ့ပစ္စံပစ္စယနိဒေသကိုအပြည့်အဝရုပ်ဖတ်ပူဇော်ခွင့်ပြုပါရန်လျှောက်ထားပါ။နတ်ပင်မှာအနီးကပ်လာရောက်နာကျောင်းနိုင်မှာကအနီးကပ်လာကြဖို့ဖိတ်ပါ။အဝေးကနေနာကျောင်းနိုင်မှာကအဝေးကနေပဲနာယူဖို့ဖိတ်ပါ။အဝေးကရောအနီးကပါလာရောက်နာကြားနိုင်ခြင်းမရှိပါကမိမိရဲ့ပုံမိမ့်မှန်ကနေခတခဏဖယ်ပေးဖို့ပြောပါစတင်ရွတ်ဖတ်နိုင်ပါပြီရွတ်ဖတ်ပြီးတဲ့ကုသိုလ်ကိုကိုယ်ဆောင်နှကအစာပြုလို့နတ်ပြမှာရုပ်ဆိုးပုံဆိုးတိုက်နတ်နှကတိုက်နှကနတ်ယခတတ်ယခမျိုးတော်ရှင်ရောတော်ရှင်မှမကြမ်း38မင်းသောနတ်ဒီမှာမကြမ်းအမြပေးပါမေတ္တာပို့ပါရွတ်ဖတ်ပူဇော်ခွင့်ပေးတဲ့မြတ်စွာဘုရားရှင်ကိုရောမြကြီးကိုကျေးဇူးတင်ပါကြောင်းရှောက်တယ်ဖះရှင်ရဲ့မေတ္တာခံယူပါနတ်ပြန်ပို့ပါဘုံမိမ့်ဝင်ကနေဖယ်ခိုင်းထားတဲ့ပုံကိုယ်ကြီးမိမိနေရာပြန်လဲကြွားရောက်ဆက်မြန်းဖို့ဖိတ်ပါမိုးကျိုးပဋ္ဌာန်းရွတ်ဖတ်ပူဇော်ခဲ့ခြင်းကိုတိုင်တဲသစ္စာဆိုပါမိမိရဲ့သစ္စာစကားအခြေခံပြီးဆုတောင်းပါကျေးဇူးထူအမြဝေအဆုံးသတ်လို့ရပါပြီမိုးကျိုးပဋ္ဌာန်းရွတ်ဖတ်ခြင်းအတွက်ပါထူးချမလဲဆိုရင်အခက်ခဲဖြစ်ကြံ့ကြာနေခြင်းတွေပြည်လည်လာမယ်အနေရဲ့ကင်းတိုက်ခိုက်နောက်ရှက်ကင်းဝင်မယ်အော်လန်ပရောကအတိုက်နဲ့မတိုက်ခိုက်နိုင်ပါဘူးစီးပွားတက်မယ်စိတ်ချမ်းသာမယ်ကကြီး၃ပါးပေးကဝေးပါမယ်အထူးသတိထားရမှာကမူကျိုးပဋ္ဌာန်းဟာတသဘောအရပြင်းထန်တဲ့အတွက်ရွတ်ဖတ်ပူဇော်မဲ့သူဟာနှုတ်ဝစီမကြံ့ရပါဘူးရွတ်ဖတ်နေစဉ်ကာလ၅ပါးသီလလုံအောင်ထိုင်ရပါမယ်ပြောလိုက်တော့နှုတ်ဝစီကျန်းသူရွတ်လို့မရတဲ့ပဋ္ဌာန်းပေါ့ရုပ်ဖတ်ပူဇော်နေသူကိုမိသားစုဝင်ကတော့၎င်းမနာလိုမုန်းလိသူကတော့၎င်းမကောင်းသောအကျင့်စီပြုမှုပြောဆိုမိမယ်ဆိုရင်အပြစ်ပြုသူမှာဒဏ်ကိုပြင်းပြင်းထန်ထန်ခံရပါလိမ့်မယ်။ယုံကြည်စွာရုပ်ဖတ်ပူဇော်ပါမိုးကျိုးပဋ္ဌာန်းအစွမ်းမအစွမ်းကိုတော့ရဲရဲကြီးအာမခံနိုင်ပါလေ။မိုးကျိုးပဋ္ဌာန်းတကယ်အမခံပါပဲ။မေတ္တာတုတ်ကိုအစွမ်းထက်အောင်ရုပ်ဖတ်ပူဇော်နေဆိုတဲ့အကြောင်းကိုပြောချင်ပါလေ။မေတ္တာတုတ်ကိုပုံမှန်ဆိုရင်ပဋ္ဌာန်းမြုပ်ခင်တစ်ခေါက်ပဲရွတ်ဖတ်ပါတယ်အခုဒီပုံစံတိုင်းရွတ်တာဟာတလားတတိပြေပြီးကိုယ်စိတ်ကိုစမ်းသပ်ခံရတဲ့အနေနဲ့အိန္ဒြေမိသားစုပြဿနာအချို့သောအရာအတိုက်ခံလေးတွေတော့ဖြစ်ပါတယ်ပြဿနာတွေဖြစ်တာတော့ဒါပေမဲ့စိတ်မှာအေးချမ်းနေကိုယ်မေတ္တာတွေမှန်လို့လာတော့မသိပါဘူးဒုက္ခပေးမဲ့သူအပူပေးမဲ့သူတွေကိုယ်အနာမှာမနေနိုင်မနေရတော့ပါဘူးဒီနည်းကိုတပတ်လောက်ပဲအရင်လုပ်ကြည့်ပါအခုဒိဋ္ဌံတစ်ခုအနေနဲ့ရွတ်မဲ့မေတ္တာတုတ်ရွတ်ပေါ်ရှင်ဤအစဉ်စဉ်ကိုအားလုံးတူကုသိုလ်ယူပူဇော်လို့ရအောင်တင်ဆက်ပေးလိုက်ပါလေမေတ္တာတုတ်ရွတ်ပေါ်ဤစနဲ့တနင်္ဂနွေဂျိုသက်6တနင်္လာဂျိုသက်15အင်္ဂါဂျိုသက်8ဗုဒ္ဓဟူးဂျိုသက်18စနေဂျိုသက်30ကြာတပတိဂျိုသက်19ရာဟုဂျိုသက်12တောက်ကြံဂျိုသက်21စုစုပေါင်းဂျိုသက်108ဖြစ်ပါလေတနင်္ဂနွေနေ့မှာဆက်ရရင်မရွတ်မီတနင်္ဂနွေဂျိုမင်းကြီးနဲ့တကွာတနင်္ဂနွေတာသမီအားလုံး၎င်းတို့ရဲ့ကိုယ်ဆောင်နှံအားလုံးအရှိမြောက်ရမှာရှိတဲ့အာကာသဆိုယခဆိုပုံမဆိုနှံအားလုံးဘီးရန်ခသိငိမ့်ပါစေစင်းရဲခသိငိမ့်ပါစေဒေါသခသိငိမ့်ပါစေနှလုံးစိတ်ဝင်အေးချမ်းပါစေလို့စတင်ရဆိုပြီးမှမြေတာတုတ်ကို6ခေါက်စပြီးရပါပြီးရင်တာလူ3ချိန်ခေါ်ပါတနင်္လာနေ့မှာစကြွင်တော့မရွတ်မီတနင်္လာကြိုးမင်းနဲ့တကွာတနင်္လာသာသမီအလုံး၎င်းတို့ရဲ့ကိုဆောင်နှံအလုံးအရှိရမှာရှိတဲ့အာကာသဆိုရခဆိုပုံမဆိုနှံအလုံးပြီးရင်ခသိငိမ့်ပါစေစင်းရဲခသိငိမ့်ပါစေဒေါခဒေါသခသိငိမ့်ပါစေနှလုံးစိတ်ဝင်အေးချမ်းပါစေလို့စတင်ရဆိုပြီးပါမေတ္တာတုတ်ကို15ခေါက်စပြီးရပါပြီးရင်သာရုံ3ချိန်ခေါ်ပါအ
Inga ni ma sa yu yin me yu mi inga chu me ne de kwa inga ta ta mi a lo. La gong lu ye ko zang na a lo. A shi do ye ma shi de a ka ta so yu ka so. Po mu so na a lo. Bi ye ka de nyi ba zi. Si ye ka de nyi ba zi. Do da ka de nyi ba zi. Na long si wa e jian cha ba zi lu sa de yu so bi ma. Mi da to gu shi kao sa bi yu ba. Bi ye ta lu dong chen ko ba. Po ru ne na na a yu ta ma ne le sa ne ma to mi. สายอยู่เนาะไม่อยู่มีปุรุหูจูเมเนตกว่าปุรุหูตัตมีอาลองละกองรู้เยโกซองเนอาลองตองยะมาชีเดอากาตาโซยุกะโซพุมซูนะอาลองเปียนคะเตญญีมาซิซินเยคะเตญญีมาซิโดธาคะเตญญีมาซิณะลงสิวันเอเจนจาบาซิโลสะเต็มพี่รอสิทธิ์แท้กะไล่ๆๆๆอยู่พี่มาเมตตาตกโกสะขุนะขอซาพี่ยะบาเปียนตารุตองเจนขอซุบา ပုရုဟုနေနနအာယုံတမနေလေဆနှစ်မထိုးမီစာယူရေမယုံမီပုရုဟုကြုံမင်းကြီးနဲ့တကွာပုရုဟုသာသမီအာလုံးလကောင်းရဲ့ကိုးဆောင်နှစ်အာလုံးတောင်းရမှာရှိတဲ့အာခတာဆိုယုကဆိုပုမဆိုနှစ်အာလုံးဘေးရန်ခတ်သိမ်းကြီးပါစေစင်းရဲ့ခတ်သိမ်းကြီးပါစေဒေါသခတ်သိမ်းကြီးပါစေနှလုံးစိတ်ဝင်အေးချမ်းပါစေလို့စတင်ရွှေဆိုပြီးမေတ္တာတုတ်ကိုဆက်ခွနှစ်ခေါက်စာယူပါဘေးရန်သာဓုတောင်းကြခေါ်ပါရာဟုကြုံတွင် ဘုရုနေနေလေစနနိုင်မှာညာစနနိုင်တွင်စာယူရင်မယုံမီရာဟုဂျုံမီနဲ့တကွာရာဟုသာသမီအားလုံးလကောင်းတို့ရဲ့ကိုးစားနှစ်အားလုံးနောက်မြောက်ရမှာရှိတဲ့အာဂတဆိုရုပ်ကဆိုဘုမဆုနှစ်အားလုံးဘေးရန်ခတ်သိမ်းကြီးပါစေစင်းရဲ့ခတ်သိမ်းကြီးပါစေဒေါသခတ်သိမ်းကြီးပါစေနှလုံးစိတ်ဝင်အေးချမ်းပါစေလို့စတင်ယူပြီးမှမေတ္တာတုတ်ကိုဆက်နှစ်ခေါက်စာယူပါပြီးရင်သာဓုတုံတင်ခေါ်ပါ ကျသာပရိနိမှာစာယူရင်တော့မယုတ်မီကျသာပရိဂျုံမင်းကြီးနဲ့တကွာကျသာပရိသာသမီအားလုံးလကောင်းတို့ရဲ့ကိုးဆောင်နှစ်အားလုံးနောက်ရမှာရှိတဲ့အာကာသဆိုယုကဆိုဘုံဆိုနှစ်အားလုံးဘေးရန်ခတ်သိမ်းကြီးပါစေစင်းရဲ့ခတ်သိမ်းကြီးပါစေဒေါသခတ်သိမ်းကြီးပါစေနှလုံးစိတ်ဝင်အေးချမ်းပါစေလို့စာယူပြီးမှမေတ္တာတုတ်ကိုစကူခေါ်စာယူပါပြီးရင်သာဓုတုံတင်ခေါ်ပါတောက်ကြနေမှာစာယူရင်တော့မယုတ်မီ တောက်ကြချုံမင်းကြီးနဲ့တကွာတောက်ကြသာသမီအားလုံးနှကောင်းတို့ရဲ့ကိုးဆောင်နှစ်အားလုံးမြောင်းရမှာရှိတဲ့အာဂါသဆိုယုကဆိုပုံမဆိုနှစ်အားလုံးဘေးရန်ခတ်သိမ်းကြီးပါစေဆင်းရဲခတ်သိမ်းကြီးပါစေဒေါသခတ်သိမ်းကြီးပါစေနှလုံးစိတ်ဝင်အေးချမ်းပါစေလို့စတင်ယူပြီးမှမေတ္တာတုတ်ကိုနှစ်ဆက်တစ်ခေါက်ဆက်ယူပါပြီးရင်သာဓုတုံချင်းခေါ်ပါစနေနေ့မှာဆက်ယူရင်မယုံမီစနေချုံမင်းနဲ့တကွာ စနေသားသမီးအားလုံးနှကောင်းတို့ရဲ့ကိုးစားနှစ်အားလုံးအနောက်တော်ရမှာရှိတဲ့အာဂါသဆိုယုကဆိုပုံမဆိုနှစ်အားလုံးဘေးရန်ခတ်သိမ်းကြီးပါစေဆင်းရဲခတ်သိမ်းကြီးပါစေဒေါသခတ်သိမ်းကြီးပါစေနှလုံးစိတ်ဝင်အေးချမ်းပါစေလို့စာယူပြီးမှမေတ္တာတုတ်ကိုဆဲကောင်းစာယူပါပြီးရင်သာဓုတုံးကြီးခေါ်ပါကိုကြိုက်တဲ့နေ့မှာခုပြောတဲ့အတိုင်းသက်ဆိုင်ရာနေရဲ့ကျိုးသက်အတိုင်းစတင်ရွှေဆူနိုင်ပါလေ တနေ့တဲ့ကျိုးသက်ဆောင်ရွှေဆူနိုင်စားတဲ့နေ့စားတဲ့ကျိုးမှာဆုံးအောင်တရားရှိခိုးပြအောင်ရွှေဆူနိုင်ပါလေဘုထူးနေ့မှာတော့နေ့လယ်စနစ်မထိုးမီဘုထူးနေ့အတွက်အပီးရပါနေ့လယ်စနစ်နောက်ပိုင်းရာဟုကျိုးအတွက်ရွှေပေးရပါမယ်ရံဖြစ်စရာကိစ္စစကားခြေတင်ပြောရမယ့်ကိစ္စဘောပေါ့နာပြီးအစမ်းသက်ခံရပါလိမ့်မယ်မေတ္တာဖြင့်သိခံပြီးရှောင်ရှားပေးခြင်း ပြန်ပြောခြင်းဖြင့်ရန်ကိုရှောင်ရပါမယ်။ပြန်လာရင်အရှုံးပေးခြင်းဤဝတာရွေးချက်ပါ။ဒီမေတ္တာကျင့်စဉ်ဟာအစမ်းသက်ခံရပြီးမှသာအစဉ်တက်မှာဖြစ်လို့တတိထားပြီးရန်ကိုရှောင်ဝေးပါ။ရရှိလာမယ့်အကျိုးကျေးဇူးကတော့မေတ္တာတို့ရွတ်စုံမဲ့ရှိတဲ့တည်းမှာတောင်းရထားမောတဲ့အခါဒီရင်ကိုတောက်ချင်းဖြင့်ပြည်သည့်ဘေးပရောဂါယောဂါဆိုတဲ့မကြောက်ရွံ့နိုင်ပါ။၄၅ရက်အတွင်းမှာပဲအလောက်ကခွင့်လန
ာဝန်တွေကိစ္စမပူမပင်မကြောက်မကြာမတောင့်မတအားလုံးပြည့်စုံပါလိမ့်မယ်။ရှုစေကာလတင်းတင်းတစ်ချိန်ချင်းရှုဆိုပြီးအလုံးကောင်းမွန်လာပြီးစိတ်ချမ်းသာခြင်းကိုယ်ဤချမ်းသာခြင်းများဖြစ်ပေါ်လာပြီးစတုဒ္ဓဆန်အစဉ်ပင်ရရှိနိုင်ပါလေ။ဒါမှတစဉ်ဝိပဿနာကိုပြီးအားထုတ်ခဲ့ရင်တော့လွယ်ကူလင်းမြန်စွာတရားထူတရားမြတ်ကိုသေချာပေါက်ရရှိနိုင်ပါလေ။အမြဲတမ်းအကျိုးရှိလာတဲ့မေတ္တာတုပ်ရွတ်ဖတ်တဲ့စေပူဇော်ညီကိုတင်ဆက်ပေးတာပါ
နားဆင်ပေးတဲ့အတွက်ကျေးဇူးပါဗျာ။